ปีมาริปาล่ะเอ้ยปีมาริปาปีมาริปาแกมาริอ่ะตัวเสี่ยลี่เสี่ยลี่บ้วนน่ะแม่ลี่ပြောပါ့မဗျာဒေါဆန္နာတိတိဒေါဆန္နာတိတိဗမာတရင်သုံးပါတယ်ဗျာပဇွန်အောင်ရွှေတော်ကြောင်းမှာပဇွန်အောင်ရွှေတော်ကြောင်းမှာဆရာလေးဖြစ်တဲ့ယောဂါလေးမိတ်မအောင်ဗျာဟိုကတည်းကဒူးဖြစ်တယ်ကူကပြတ်သွားတော့အဲဒူးကဘလို့ဖြစ်တယ်ဗျာဒူးကလဲတာမှတ်ခုလဲတာလဲတော့ဘလို့မျိုးလေးခံစားလဲဗျာလေမထနိုင်ဘူးလေအဲ့တော့ကိုယ်ရေးပြရတယ်ဆုံးလည်းမချက်နိုင်ဘူးတမအဒီလဲလာပြီးပြီးတော့အခုပြီးတော့အလှခံတာလေတိမ်တော့အစီပြေးသွားပြီဩပြန်မှန်တိမ်ရေးစက်ချမယ်လေဩဒူးကောင်းသွားတော့တိမ်တွက်အလှခံတဲ့နေရာမှာဒါတိမ်ရေးစက်ချတော့ရသွားပြီတိမ်ပြန်မိုးရောအရင်ကဒီဟိုဆရာလေးကြွလာတော့ဘယ်လိုမျိုးလေးကြွလာလဲဗျာအလိုပဲတွဲပို့ပြီးတော့ဟိုကတွဲပို့ဝီလာလာကာဟာပေါ့ထားစီရလေဩတမဟိုကတွေ့ချင်းနေနဲ့အကြကြဇေယကြကြတန့်လာတာလေဒီမဗျာဒီမဘယ်နှချိန်ကူးလိုက်လဲဗျာတချိန်မကူရတယ်တချိန်မဲကူရတယ်ပြန်ကောင်းသွားပြီပြန်ကောင်းသွားတာအဲ့တော့တချိန်မဲကူပြီးတော့မှဆရာလေးတွဲချီတွဲမှဇေယမလို့တော့အောင်ပဲအခုဆိုဆုံးခံလို့လည်းရသွားပြီတင်ရည်ဆက်ချတော့ဒူးကောင်းသွားတဲ့အတွက်ကြောင့်တင်ရည်ဆက်ချတော့လို့တော့ပြန်ရည်ဆက်ချမယ်ဒီမဆရာလေးရင်ထဲမှာဘလို့လေးမြတ်ပီတိပြရလဲဗျာဩမနေကြားရှင်မလို့ထားအောင်ကြာနေတယ်ဟုတ်တယ်ဟုတ်တယ်ဒီမဗျာအာအောင်ပါလေဒီမဗျာဆရာလေးကဘယ်ကကြွလာတာလဲခုကျွန်တော်ကြောင်းပါလေပဇွန်အောင်ကျောင်းကအဲ့ဒါကြီးပါလာတယ်တမဖျာတမရောအာမနက်ကတပည့်တော်တို့ဒီမှာအမေရိကရောက်ကိုနန္ဒကျော်နှင်းတဲ့မက်ဝါဝါကျော်မိသားစုတို့မှလွန်ခဲ့သော9နှစ်ကကွယ်လွန်သွားသောတာကြီးထက်ကျော်အားရည်စူးပြီးတော့မှဒါသူတို့ကတော့တကယ်ကိုပဲဆေးလာကူးတဲ့နယ်ဝေးရနေဒုက္ခရောက်နေတဲ့ဝေဒနာရှင်အမျိုးတွေအတွက်ဆိုပြီးတော့မှဖျားတပည့်တော်10သိန်းလာလူရတယ်ဗျာတဦးလင်း9သုံးချက်ပေါ့ဒါဆရာလေးကတော့ဒီခုဒါတင်ရည်ဆက်ချဖို့အတွက်မိမိကိုယ်တိုင်ဒူးပြန်ကောင်းပြီးအလှခံပြီးတော့မှတင်ကိုဖြစ်အောင်ဆရာလေးပြုလုပ်ခဲ့တယ်ဗျာတိဆောက်ခဲ့တယ်ဗျာနော်ဒီစက်ချမယ်တမဖျားဒီကောင်းမှုဟာဖျားပြီးတော့ဆရာလေးကို9000ကျပ်လူလိုက်ပါမယ်ဗျာဟိုစာဝဲလေးနဲ့ရှိနော်9000ကျပ်ဒါအလူရှင်ကတော့ခုနကပြောတဲ့အမေရိကရောက်တဲ့ကိုနန္ဒကျော်နဲ့မတ်ဝါဝါကျော်တို့ရဲ့အလူပဲဖြစ်ပါတယ်ဗျာနော်ဖျားပြီးတော့ဒါ9000ကျပ်9000ကျပ်ရှိလိုက်ဆရာပြီးတော့အဲ့လက်ပြီးရဒီစက်ချတယ်တမအဲ့9000ကျပ်ကိုလူလိုက်ပါမယ်ဗျာရတယ်ဆရာကြီးနော်ဆရာလေးလက်ခံရရှိတယ်ဆိုတဲ့အကြောင်းဖျားတပည့်တော်ကိုလက်မှတ်ကလေးထိုးပေးပါဗျာနော်ဘယ်အကြောင်းဘယ်နေရာပါနော်ဒီမှာ9000ကျပ်ပါဗျာရေးကြည့်ပါဗျာဒီမှာရိုက်ဗျာအဲလက်မှတ်ထိုးဆရာလေးတက်ရှိချမ်းမှာစိတ်ချမ်းသာလူဝင်ဆန္ဒအားလုံးတစ်လုံးတစ်ဝိုင်းပြည့်ပြည့်စုံစွာရရှိပါစေဗျာအဲဒူးနာလည်းပျောက်သွားပြီနော်အရန်ဝမ်းသာတယ်နော်အဒူးနာပြီးတော့ပျောက်လဲသွားတယ်လူရှင်เนี่ยยังว่าล่ะยังว่าเลยเต็มมาเผียตัวเสียတော့တော့မထူနိုင်ဘူးလေเต็มมาဒီยังကိုမျိုးကလှူတယ်เต็มมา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 เผียဆရာလေးဒီမှာလက်မှတ်လေးထိုးပြပါဗျာဘယ်เจ้าလဲဆိုတာညွှန်တာဆရာလေးနှစ်တလင်းဟလားနှစ်တလင်း9000လက်မှတ်ကလေးထိုးပြပါဗျာညွှန်တာလေးညွှန်ပါဗျာအဲတတ်တော်ဘယ်လောက်ရှိလဲဗျာ68နှစ်68နှစ်အဲဒေါ်ဆန္နာတီတီအော်ရိုးရိုးလေးပဲမှန်ပါဗျာဘွန်းနိုင်မယ်ဟာအော်ဒေါ်ဆန္နာတီတီအော်เต็มมาเต็มมาเต็มมาနှစ်တလင်းเนาะရပါပြီဗျာကြွားလို့ရပါပြီဗျာတမဖျားကြွားလို့ရပါပြီပေးတဲ့ဆုနဲ့ပြပါစီထပ်တူပြပါစီဟုတ်လားဆိုင်ကိုလေးပြအောင်ဟုတ်လားတမဖျားအားတမကြွားလို့ရပါပြီဗျာနော်တမဆရာလေးအလူရှင်ကိုအမေရိကရောက်တဲ့ကိုနန္ဒကျော်နဲ့မတ်ဘဝကျော်မြစ်တာပို့ပေးသလိုဘဝတစ်ပါးကို9နှစ်ကကွယ်လွန်သွားတဲ့တာကြီးထက်ကျော်ဦးလည်းအများကုသိုလ်လေးပေးဝေငှပေးပါအောင်ဗျာဆရာလေးရဲ့တင်ရည်ဆက်ချမှာမြင့်မြတ်ရပုံဘဝမြင့်မြတ်ရပုံဌာနကိုရရှိရောက်ရှိပါစီနော်ဆရာနော်တမဖျားကြွားလို့ရပါပြီဗျာတမဗျာတမတမတမအဲ့ဒါနဲ့တလင်းကကြွလာတယ်ဆရာလေးအမတန်ဝမ်းသာပီတိဖြစ်ရတယ်သူဒူးနာပြီးတော့မှလုံးဝမထနိုင်မကြွနိုင်လမ်းမလျှောက်နိုင်တွဲမလာတဲ့အနေထားနေပြီးတော့အခုတစ်ချိန်တစ်ခါကုသပြီးုံနေပဲဆရာလေးကဒူးကကောင်းပြီးတော့မှသူအလူခံလို့ရတဲ့ပတ်ဆံလေးနဲ့ပဲဝိထုငွေလေးနဲ့ပဲအခုဆိုလို့ရှိရင်တိမ်ဆောက်လို့ခဲ့ပြီးတိမ်ရဇက်ချတော့လုပ်ပြီးတဲ့ဒီသဘောလေးပါအမတန်ဝမ်းသာပီတိဖြစ်ရပါတော်တော်လေးဆရာလေးရဲ့ကုသိုလ်ရေးမှာပါရင်ဖြည့်တဲ့အနေနဲ့ပဲအမေရိကရောက်ကိုနန္ဒကျော်နဲ့မတ်ဝဝကျော်မိသားစုကဘဝတစ်ပါးကို9နှစ်တာကုပြောင်းသွားပြီဖြစ်တော့တာကြီးထက်ကျော်ကိုရည်စူးပြီးတော့မှဒါဆရာလေးကိုပထမဦးဆုံးအနေနဲ့အလှငွေ9000ကျပ်ကိုကိုနန္ဒကျော်မတ်ဝဝကိုနန္ဒကျော်မတ်ဝဝကျော်မိသားစုတွေကိုစားပါရင်ဖြည့်လူတန်းခဲ့ပါပြီဒီကောင်းမှုကိုလည်းပဲဝမ်းမြောက်ဝမ်းသာစွာနဲ့ကျွန်တော်မျိုးတွေပါရမီဝမ်းမြောက်ဝမ်းသာစွာနဲ့တာဓုခေါ်ဆောင်နိုင်ကြပါစီနော်ငန်ဆရာလေးကလည်းနေကပဲဟုတ်တယ်ကိုဘကျော်ကြီးဆရာလေးရလည်းနေရပဲဟုတ်တယ်နတ်တလင်းရဆိုနတ်တလင်းရလားနတ်တလင်းရကိုဘကျော်တို့ကိုဘကျော်တို့နေရနတ်တလင်းရနော်ကိုဘကျော်တို့နေရပဲနတ်တလင်းရပဲနော်နေရပဲနော်ကွက်တီဖြစ်သွားနော်ဒါမျိုးလေးရှိပါတယ်သူတို့လှူတန်းသွားတဲ့အကြောင်းတရားလည်းပဲတကယ်ကိုကျွန်တော်တို့မနက်က7သိန်းကျပ်လှူသွားတယ်လှူသွားတယ်ဆိုတော့ဝေဒနာရှင်တွေအတွက်နောက်တစ်ခုကတကယ်အခက်အခဲအကျက်တဲကြားတွေကနေပြီးတော့မှကျွန်တော်ပြောခဲ့သလိုပဲဒီမှာလာရောက်ကူတာတဲ့နေရာမှာတချို့ကလည်းပတ်စံတွေချီးငှားပြီးတော့မှလာရပါတယ်တချို့ကလည်းအဝတ်စားလေးတွေပေါင်လှန်ပြီးတော့မှဒီကိုရောက်အောင်လာရပါတယ်
ดีอเมียวเวทนาชินีมามันกันกันติดติดจ้าลีเนี่ยเว้ยโยคะเวทนากูตาเรียนมาจนเอาเปรียบไปบาลูเว้ยทีนี้อันนี้เปรียบจะมาเลยอ่ะรอสเลปไปพี่แม่มิวรีจันชีตีเรื่อยด้วยจ้ะทีนี้อ่ะรอตีบีเล็กขันท้าจีไม่ใช่บ่าวพอไปรู้ตัวจ้ะจ้ามาอีจ้าจนตีเล็กขันท้าจีไม่ใช่บ่าวคนนี้อาชีพเราเป็นเล็กขันท้าแบบพี่บาร์เลยอ่ะรอสเลปไปพี่แม่มิวรีจันชีตีเรื่อยจ้ะตัวเดียวมันจะการว่าพี่จันมิวรีอารมณ์เองตั้งชีลูกจ้ามาจ้าบาซิบยา